Hello 大家好，来老师说的呢，这个家里个这边里表表面喏，柴米油，都个里的柴的弄呢这边家里，老师说话来说咯，都个的苦苦个 gas 漏哒，蛮啥的，的苦苦个蛮几的对，老师说的苦苦蛮几呀，哎喽，蛮啥几呀，我柴路懂啦。နော်မီးယူကတော့လေလောက်ဆိုလို့မြန်မာလို့ဆိုရင်စကထားဆိုတဲ့အတိတ်ပဲနော်အဲ့တော့ချိုင်းမီယူဆိုစကထားမှန်းဒီပေါ့ဒါပေမဲ့လောက်ဆိုလို့မြန်မာလိုမှာကျတော့စကထားကိုမှန်းဒီလို့မပြောတော့စကထားဖြည့်ဒီလို့ပဲလောက်ဆိုလို့ဘာသာပြန်ရမယ်နော်စကထားဖြည့်ဒီနော်ရီဖြန့်အဲ့ဒီဖြန့်ရဲ့အဓိပ္ပာယ်ကလေအချက်ကလေးတွေတစ်ချက်နှစ်ချက်အဲ့အချက်ကလေးတွေရဲ့အချက်လေးတွေအချက်လိုက်ကလေးတွေဟာကိုပြောတာနော်အဲ့တော့ဖြန့်အဲ့တော့ရီဖြန့်ဆိုတော့ဗာလဲတစ်ချက်ပြီးတစ်ချက်ရီဖြန့်တစ်ချက်ပြီးတော့ရုပ်ရီဖြန့်အဲ့ဒီရုပ်တစ်လုံးရဲ့အဓိပ္ပာယ်ကတော့လေနောက်ထပ်လို့ပြောတာနော်အဲ့တော့ရုပ်ရည်ဖြက်တစ်ချက်ပြီးတစ်ချက်နောက်ထပ်တစ်ချက်တဲ့ပြီးတော့လျံဖြက်အဲ့ဒီလျံလေးရဲ့အဓိပ္ပာယ်ကလေသူကနှစ်နော်အင်္ဂလိပ်မြန်မာ1နှစ်တဲ့2ရဲ့1နှစ်ရဲ့2နဲ့တူတူပဲနော်လျံသူကအနောက်မှာအဲ့လိုမျိုး unit ကလေးတွေကပ်ပါလာခဲ့ရင်2နဲ့မသုံးအောင်လျံနဲ့သုံးရတယ်နော်အဲ့တော့လျံဖြန့်ဆိုတော့နှစ်ချက်စမ်းဖြန့်ဆိုတော့3ချက်4 5片ဆိုတော့4 5ချက်6片ဆိုရင်6ချက်7片ဆိုရင်9ချက်8 9片ဆိုတော့8ချက်9ချက်နော်ပြီးတော့လော့အဲ့ဒီလော့လဲဝူအော်လော့တလုံးနဲ့ကြတော့လေတခုခုတည်းကိုပြုတ်ကြတာကြွေကြတာကိုလောက်ဆိုအမြင့်ကနေပြုတ်ကြလာတာကြွေကြလာတာကိုလောက်ဆိုတို့ကလော့လို့သုံးတယ်နော်လူဒါကကြလန်းနဲ့ဆိုတော့လော့ဒါကလူကကြတော့ဝင်ဒီတခုခုတည်းကိုဝင်သွားတာနော်ရွှေကရေနော်ဒီရွှေလေးကရေကျုံးကကြတော့လေအထဲလို့ပြောတာဟုတ်ကဲ့ပါနော်ရွှေကျုံးကရေအထဲနော်ရေထဲကိုနောက်ဆိုလို့နော်ပြီးသွားတဲ့ခါကျတော့ဒီဟာလေးဒီမှာရေးပြမယ်နော်ခန့်ရဲ့အဓိပ္ပာယ်ဟုတ်ပါတယ်ကြည်ဒီနော်ခန့်ရဲ့အဓိပ္ပာယ်ကကြည်ဒီဘူးကျဲ့ဆိုရင်တော့လောက်ဆိုလို့ဗာလဲဆိုတော့လေသူကမတွေ့ဘူးလို့ပြောတာနော်အဲ့တော့တကြောင်လုံးပြန်လိုက်ရင်လော့လူရွှေကျုံခန့်ဘူးကျဲ့ဆိုရင်ရေထဲကိုပြုတ်ကျသွားရင်ခန့်ဘူးကျဲ့ဘာဖြစ်လဲမမြင်ရတော့ဘူးမတွေ့ရတော့ဘူးလို့ပြောတာနော်တကြောင်လုံးကိုတစ်ပိုက်လုံးကိုဘာသာပြန်လိုက်တဲ့ခါကျရင်လေနော်အဲ့တော့ချိုင်းမီယူနော်စကားတာဖြည့်သည်ဆိုတဲ့ဒါလေးကနော်အတိတ်ပဲလေးကတော့ဒါလေးပဲလောက်ဆိုအတန်ထွက်လေးချပေးမယ်နော်လိုက်အတန်ထွက်လေးဖြည့်ဖြည့်ချင်းလိုက်ဆိုကြည့်ရအောင်ချိုင်းမီယူရီဖြင့်又一片2片3片4 5片6片7片8 9片落入水中看不见老师靠边收门哦，柴米油一片又一片2片3片4 5片6片7片8 9片落入水中看不见好အဲ့ဆိုရင်老师တို့ဒီဗီဒီယိုလေးဒီကပြလေးကိုရလုံးမယ်လို့ထင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်နော်大家再见